တွေ့တယ်မှာတော့ကခံတော့ကသိစေတစုံတရာရဲ့ပုံရိပ်တချို့ရဲ့အိမ်မှာတွေ့တယ်ကြည်လာစကားပြောတတ်တယ်အဖြူရောင်တစုံတရာလေးရဲ့ဟိုဝေးလူတွေနဲ့ဝေးရှင်နာလူရိတ်စိတ်ရဒီမြတ်ကင်းလေးမဆုံးနိုင်အောင်ဝေးကဘာမြင်နဲ့ဝေးလေးပြင်းလေးတွေနဲ့လဲဝေးဒီအောင်နဲ့ဝေးလက်ပြလို့ဝေးကဘာချလို့ဝေးနေချင်နာလူရဲ့မနေနေရလို့မရှိတဲ့လူမျိုးဒီနေလေပဲကတော့ဝေးဟိုဝေးကျူတရန်လေးတဲ့ငါညလုံးငါသိမ်းစီခဲ့သလားတစုံတရာရဲ့ပုံရိပ်တချို့အားအခုတီပါမင်းရဲ့နဲ့တွေမေးလို့လည်းမရဒီအချိန်ထိငါမ